ပါပါခင်ဗျာတော်လာရှင်ပေါင်းကိုစိတ်နှပြကြမှာချမ်းသာတော်မူကြပါစားခင်ဗျာဒီကနေ့မြန်မာတက်ကြဲထောင်း3800ကိုတစောင်းမုံလာဇန်10ရက်ခရစ်တက်ကြဲ2019ခုအော်တိုဘာလ29ရက်နေ့တနင်္ဂနွေနေ့လေတနင်္ဂနွေ9ရက်တွင်မြန်မာပိုင်းစီစဉ်များကိုBCBGမြန်မာလူမျိုးစုမြန်မာအတန်းတူးထရပိုအိုFM 2019.com မှာတိုက်တော်လကောင်းBCBGစနစ်.blogspot.com မှာလည်းအချိန်မီဝင်ရောက်နားဆင်နိုင်ကြပါတယ်ခင်ဗျာဒီကနေ့စီစဉ်ကတော့ကျွန်တော်ညီဆိုးကစီစဉ်တင်ဆက်မှာဖြစ်ပြီးပါဝင်အားဖြစ်ထားကြသူတွေကတော့ဦးတူတာတောပြဇာမင်းသားကျင်နိုင်ကိုသိန်းထွန်းနဲ့ကိုတော်ဦးတို့ပဲဖြစ်ပါတယ်ခင်ဗျာပါဝင်စီစဉ်ကတော့မြန်မာပြည်ဆိုင်ရာတိုင်းများစီမံရှိတဲ့အဖွဲ့အစည်းတွေ့ရဲ့ကြညာချက်များဦးတူတာရဲ့ ပါပြဇာမင်္ဂလာကျင်နေရဲ့ထိုင်းပြည်နဲ့ဇာပနနဲ့အမျိုးသားရေးခံစားမှုဆောင်ပါနဲ့တင်းချင်းကဏ္ဍများပဲဖြစ်ပါခင်ဗျာအခုဆက်လက်ပြီးအားကစားသတင်းများအနေနဲ့အိန္ဒိယနိုင်ငံမှာကျင်းပခဲ့တဲ့ဖီဖာအသက်19နှစ်အောက်ကမ္ဘာလူငယ်ဘောလုံးပြိုင်ပွဲဆီမီဖိုင်နယ်နဲ့ဖိုင်နယ်ပွဲစဉ်များသတင်းကိုဆက်လက်တင်ပြပါမယ်အော်တိုဘလာ25ရက်နေ့မှာကျင်းပပြုလုပ်ခဲ့တဲ့ဆီမီဖိုင်န
England thing up. Brazil a thing like Zayama, England up. Brazil a thing go, don't go to Gune and Nayapi, and not some Bulu Bugu, they all talk about it. Nakan Sakunukune, Adubala, and Sashi and Majimba Pulu de Fiba Sakunne out. Kebab polong pengebuai ye, nasung pesen Myanmar do. England tine Spain tino gajah ya ma. England tinga ngaku ngaku ne naya bi pertama su, piwa sekunen ne aw pelasu ku yasi kebare. Spain tinga lo dudia seneza cina keawane. Brazil tine Mali tino sembang gajah ya ma do. Brazil tinga Mali tingu ngaku gomusine naya bi tadia su ku yasi ke jong tisi awale kya. ตัวเราใช่ไหมครับเราดีในมาไว้สิ่งทุ่มเทมุ่งตรงนั้นก็ไม่สมหวังใช่ป่ะทุ่มเทไม่ดูการเรามันไม่มีความมีผิดบาปนะตัวเราเชื่อป่ะก็เส้นเนี่ยจะมาจ้างเราไม่ยากบาปสิครับ